हेलो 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 ए दाई जा रहा है। हेलो ए दाई जा रहा है। ए कहाँ हेलो जा रहे हैं? मैं जा रहा है। हेलो हेलो ए मैं जाया हूँ। क्या नाम है? नाम है हेलो ओ कहाँ जा रहे हैं? हेलो ए हेलो जा रहा जा ए रहा जा रहा हेलो ये कहाँ ए जा रहे हैं? बना मैं नहीं जा रहा जाया हूँ। हूँ। हेलो हेलो हाँ हेलो हाँ लाया ले गया।拍一下看。别人家阿婆碰着的话，不要命，来你家家的，我你干嘛好的，妈那年年都来家。哎，就提供那个呢，就十多名多家呢，阿不碰着到来表面，你听明啥味啊？啥嘞？阿从阿他的吃几下，阿听明到啥来？啊，下午的那个哎，应该碰着了，对了，碰着了，我有几个说是还对的，爸妈，哎，我不表么，WiFi 都爬楼道嘛，都没被路，应该碰比嘛碰得到。多多单边的家啦，阿种有。对不？对，我特别没接的。好的，姑娘嘛接他啦，姑来扫你啊。Hello Hello，今天嘛，你看不要接，第二不是要说不要来接嘛，留级的说不要。不一样没接的哦，都是接来变表多下来，下边那嘞，咱也都没啊，都别没啊。不一样啦，阿姑来接我，不一样过来，你也不要，来么讲听嘞，别当别当嘞。咦？ก็แค่มาเราก็รู้ว่าที่เฟซบุ๊กดูยูทูบดูอ่ะผมจะมาในงานด้วยมาพิซซ่าละวะเนาะสุดท้ายก็เย็นเนี่ยมาที่มีเดียเนี่ยพัฒนาลุชิ่งยันจับละวะโอ้ยแค่เดี๋ยวมาส่งก็รู้ที่เรดิโอแค่แบบสิละวะเรดิโอแค่มาเรียนแบบก็รู้ BBC VOA RFA วะอ่าลูกนักท่องกูเนี่ยนักไปมาก็ดีเมื่อไรเราเรียนสแกนฐานะจะลีเจ้าอย่างกับไปก็แก้หูฐานะมาก็ท้าวันจ้าได้เชียร์ที่ RFA เอ BBC เอ VOA เอตัวเรดิโอเนี่ยพี่อาจารย์ล้วนเนี่ยหายไปที่กษัตริย์ได้คุยเนี่ยรักก็เล่าอ่ะรักก็เล่าวิลเชนที่ไอ้เรดิโอตรีซีซั่นนี้ล้วนเนี่ยเอาสาวคนว่าสาวเนี่ยไรเย่สาวเนี่ยไรเย่เย่วิลเชนเย่วิลเนี่ยก็รู้ที่มิงลาโรลีเดสกันท่านอาจารย์บอกผมจะเตะพี่อ่ะเนี่ยพี่ไอ้ก็รู้เย่ท่าเรือหายไปที่ตันช่วยว่าไอ้ตัวนั้นผมจะมุ่งตันช่วยเขียวตันช่วยรู้ว่าที่เชียงใหม่ก็มีตามาพับยาละอ๋อแต่มันในเชียงใหม่ทุบานี่สิดีดีว่าเลยแต่ชาวจีบอกว่าไอ้ตรงนั้นตั้งชื่อพับยาละพับยาลูกเชียงตัวยี่จ้าละบอกไอ้ตรงนั้นสกุลที่กูไม่ไม่เหยาเว้ยกูในทางกูเนี่ยตรงนั้นเราที่นั่งเงี้ยวันวิญญาณสิบหกด้วยยามานั่งเงี้ยนี่อยู่คนนั้นตั้งชื่อตัวจวนเตตุคนนั้นเจ้าเซียงหนูประเดี๋ยวนี้เราลุ่มอยู่ชาวนาบอกไอ้โอ้ที่แต่ยังสาดแต่เดี๋ยวมันก้าวหัวน้องที่คุณอาก็รู้สั่นสับสั่นสบายเองน้องที่คุณว่าว่าที่การเราสั่นบอกสั่นเองน้องที่คุณว่าจีทวดเดียสีเพียงงั้นแต่เราก็สั่นตัวยาวยาวสั่นแล้วนั่งเงี้ยวเงยยาวชิบุนั่งเงี้ยวเงยยาวชิบุสุบิโอยาวสั่นเองนี่ว่าไอ้ร้านเนี่ยเบี้ยวแล้วน้องที่ดันช่วยเนี่ยป้าของบ้านเนี่ยดอลลาร์อเมริกันดอลลาร์ยาชิบุด้วยไปหัวพี่ดาวเนาะอืมตอนนี้เนี่ยเบี้ยวจ้าวเบี้ยวจ้าวว่าเงาตะเล่าดองนั่งเงี้ยยาวเลยเด็ดขาดจ่อปีด้วยเนี่ยปีดูเรียงเงาตะเล่าดองมันเงียบเงาตะเล่ายาวกว่าสิเพี้ยดาวเนาะรู้มีอะไรเพี้ยบีดอกนะที่ปลุกพี่เอาเลยสิลูกนะแต่ส่วนเนี่ยปังบารีอะเมดิแกนโทรไลย่าไม่สวยคุณน่ะลูกยาวยาวก็กะขายหนอมากะไม่แต่พอชีเดียวสวยอ่ะไอ้ลูกมีจีเหรอจีเดียวเขาผมจะตีเนี่ยไอ้ได้พัดยากูยีเดียวได้ก็ไปพัดยาพัดยาเราแต่ส่วนเราจะคุยคุยยีจ้าไอ้แค่เครียดมาที่ RFA รู้ VOA รู้ BBC รู้อะไรอย่างเงี้ยวิทยาเตรียมฐานอะไรอย่างเงี้ยวิทยุเข้ามาแล้วมาตัวโอ้
ไอ้ตะเรนนี่น้าถองพี่รู้สิตัวเปียงเปลี่ยนหลุดอ่ะอืมๆตะเรนเปียงเปลี่ยนหลุดแล้วทุกคนก็โดดที่โหเสร็จแต่มีเดียဖြစ်တယ်ကိုတို့မြားဝရီတို့ဘာတော့อ่ะမြမမြားဝရီอ่ะအဓိကပေါ့เนาะမြားဝရီอ่ะနေပြီးมาคุณน่ะ BBC ตุ้ยคွဲနေเลยป่ะ RFA ตีตุ้ยทိုးနေนี่บาญาเนี่ยไอ้หลุပြောပြီးတော့คุณน่ะโหอซมิงวาระโหไตแค่โหบาญาป่ะเนาะဒါစစ်တပ်မီဒီယာမီဒီယာမီဒီယာရှင်းကိုသူကစစ်တပ်မီဒီယာဟိုမြောက်ရီမီဒီယာကနေပြီးပြန်ပြီးတော့ပြောင်းပြန်နေလုပ်ပြီးပြန်ဖဲ့တာအဓိကဘာကြောင့်မီဒီယာကိုကြောက်လဲဆိုတော့ဒီစစ်တပ်ကကိုရုပ်ပြည်သူတွေလူလူပေါ်မှာခုနလိုအစုလိုက်အပြုံလိုက်တက်ဖြတ်တာတွေမီးရှို့တာတွေအဲ့အရာတွေကိုခုနအဲ့ဒီခေတ်ကတော့တော့ဒီ Facebook ခေတ်မရှိသေးတော့ဒီရေဒီယိုသတင်းဌာနတွေရတယ်ဒီပေါ့ဟိုအတန်လွှင့်လာပေါ့အဲ့ဒါကိုကြောက်တာကြောက်တဲ့အတွက်ကြောင့်အခုခေတ်ကပို့ဆိုးတာပေါ့ညီမင်းတို့ခေတ်ကြတော့ခုန Facebook တို့ YouTube တို့ကနေပြီးတော့တရင်တောက်တယ်မကတော့အခုကကွာဘေးပတ်ဝန်းကျင်မှာရှိတဲ့ဒီ Facebook သုံးတဲ့လူ YouTube သုံးတဲ့လူတက်ပုံကင်မရာရိုက်ပြီးတော့ခုနလိုတင်လိုက်လို့ရှင်စက္ကန့်ပိုင်းအတွင်းထဲကိုတကဘာလုံးပြတ်သွားအဲ့တော့ဒီမီဒီယာကိုစက်တက်အဲ့တော့ဒီဘဲကြီးကကြောက်တာလေဆရာကြောက်တာအဲသူကဘယ်လိုလဲဆိုတော့အဓိကပြာသိရမလားကျွန်တော်တို့ဒီအာနာစသိမ့်ပြီဆိုတော့အင်တာနက်တွေဖြတ်တယ်ဘာညာဆိုတော့ကျွန်တော်သိနေရပဲဟုတ်တယ်ပြီးတော့နောက်ပြီးတော့ဆရာကျွန်တော်တို့နိုင်ငံကလေ Facebook ကအသုံးအများဆုံးနိုင်ငံများအဲဒီတော့2012လောက်ကဖြစ်မှာအဲဒီတော့ဒါစပေါ်ကလာမြန်မာနိုင်ငံစသုံးကစားတော့မှာတန်း20ကျော်ပဲမှန်တယ်အခုဆိုဒါတန်း40နီးရလေးပေါ့နော်အဲ့လိုတုံးကြတယ်အဖိုးဘွားတွေကဆိုတုံးတယ်ပြာသိရမလားအခုဆို Facebook လေးပွက်တာဆိုအဲ့လိုမျိုးတုံးကြဒါပေမဲ့တိုင်ပတ်တာဘာလဲဆိုတော့ဘလူးလူတွေတိုင်ပတ်သွားမလဲဆိုတော့ကျွန်တော်တို့အခုဒီ internet kit ဆိုတာတုံးရဲဟိုကျွန်တော်တို့ဥမာလူကြီးဥမာဈေးတဲ့တွေဆိုလို့ရှင်လဲအထည်တွေရောင်းကြတယ် line ဝင်နေပြီရောဆရာရဲ့အထည်တွေရောင်းကြ online နေဈေး online shop ပေါ့နော်ဒါလွတ်လပ်အမှန်တော့ရောင်းနေတယ်ဆရာဟုတ်တယ်မလားသူတို့စီးပွားရေးတွေကလေအပြီးနောက်လူငယ်တွေဆို stream နဲ့ game stream ညာတယ် game stream နဲ့ဆော့ကြတယ်အဲ့ဒီကနေပဲပတ်ဆိုင်ရကြတော့လေဒီလိုမျိုးလေးကောင်းကောင်းပဲလှုပ်ရှားနေတဲ့နေထားဥမာတော်ပြီသူတို့တိုင်ပတ်ပြီဟုတ်တယ်ဟုတ်တယ်မလားအဲ့လိုမျိုးကကြတော့အဓိကတော့ဟိုသူတို့ရွေချက်ကတော့ရှိမယ်ဆရာရွေချက်ကတော့မရှိမလဲဆိုတော့ဆော့ဆရာပြောတဲ့သူတို့ရဲ့မတရားလုပ်တဲ့ဥစ္စာတွေကိုဥမာကျွန်တော်ဆိုခစ်တစ်တို့ BBC view အကုန်ဖော်ပြကြရတယ်တင်မှာအဲ့ဒါတွေကိုအကုန်လုံးကတိသွားကြလိန်လို့မရတော့ဆရာဖြစ်စဉ်တစ်ခုပြစ်လိုက်ပြီဆိုတော့အရင်ကတော့လိန်ကြရတယ်တင်မလားဒါသူတို့ချင်းချင်းဥမာရွာတွေကမီးလောင်သွားသူတို့ချင်းချင်းချိုးကြတာအဲ့လိုမျိုးပြောကြတယ်အခုအလုပ်မဟုတ်တော့ဘူးစစ်တပ်ကလှုပ်တာတပ်တွေနဲ့လာတာပြောတိရဟိုညက်ကပြောတာဟိုဘာတော့ကျွန်တော်တို့ကလည်းဟိုနခခ၄နဲ့၉ဆိုရင်ဒါဆိုကျွန်တော်တို့ဒါ internet ခင်မလို့သိရတာလေမှန်တယ်သူတို့ဒါတွေထိန်းချုပ်ချင်တာပေါ့နော်ဆရာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုရင်တော့တော့ညီလေးကခုနကတော့အတန်လွန့်ဌာနပေါ့ဒီကဟိုခုနကဟိုတော့ရုပ်မြင်တန်ကြားခင်မဟုတ်သေးတဲ့အချိန်မှာဒီလေလိုင်းပေါ်ကနေပြောပဲပြောတဲ့ဥစ္စာတွေပြောနေပေါ့အခုဒီခင်မှာတော့ဒီ Facebook တို့ YouTube တို့ကနေပြီးတော့တကယ် actual ဖြစ်တဲ့မြင်ကွင်းလေးကိုရိုက်ပြီးတော့တင်တာပေါ့ရိုက်တင်တဲ့အခါကျတော့သူတို့ညင်းလို့မရအောင်ဟုတ်တယ်ဟုတ်တယ်ဥမာလေးနဲ့ဘုံကျဲတာမျိုးတွေဟုတ်တယ်မလားညင်းလို့မရဘူးညင်းလို့မရဘူးလေညင်းမရတဲ့အခါကျတော့ခုနလိုအခုတလောကကိုတို့ဖြစ်ခဲ့တဲ့ပြီးခဲ့တဲ့ရက်ခက်ရက်ကလေးရမှာပါဒီရက်ခိုင်ပြီးနေမှာဟုတ်တယ်မလားသူတို့စစ်သားအချင်းချင်းကိုပြန်ပြစ်ပြီးတော့မှာဒါဒီကိုတို့မီဒီယာကနေပြီးတော့နော် Facebook တို့ဘာတို့ကနေပြီးတော့ပြန်လွှင့်လာဒါတွေကမျက်ဝါးထင်ထင်မြင်တွေ့ရတာပေါ့မြင်တွေ့ရတဲ့အချိန်မှာဒီအဲ့ဒါကြောင့်လေဒီ Facebook တို့ YouTube တို့ဒီ VPN ခံသုံးတဲ့ဥစ္စာသူတို့လိုက်နှိပ်ကော့နေတာပေါ့နောက်ပြီးတော့ဆက်နောက်တစ်ခုရှိအောင်ပဲဆရာအဲ့ဘာလဲဆိုတော့သူတို့ထုတ်လိုက်တဲ့ဥပဒေတိုင်းอ่ะလေဘာလဲဆိုတော့သူတို့ဝင်ငွေရလမ်းပြဟုတ်တယ်ဝင်ငွေရလမ်းဆိုတော့ကျွန်တော်ဘာကိုတွေးမိလဲဆိုတော့ကျွန်တော်အာနာစသိန်းတာရောအာနာစသိန်းတော့အမေသူတို့ဆန္ဒတွေပြကြတယ်အမေစစ်တယ်စီးတယ်ရောအဲ့ရင်တော့ဆရာတို့ဗီဒီယိုတွေမြင်လိုက်ရလားဆိုင်ငယ်တွေတင်သွားတာလေဆိုင်ငယ်တွေတင်သွားတယ်ဖုန်းတွေတွေ့ဖုန်းတွေတိမ်သွားတယ်အဲ့ဒီမန္တလေးอ่ะကွာဒီကောင်ကဟိုဘုံကြောင်စင်ပဲအဲနေလွင်မှုနေလွင်မှုဘတ်ဆန်စက်တက်ကအဲအဲဒီကောင်ဆိုလို့ရရင်လည်းအဲ့လိုအခုကြားဘူးကွာ။တော်ကာနေရဲ့ဒီပြဲဆိုလို့လို့ဘာလို့လို့ပေါ့နော်။ကာနေမဟုတ်ဘူးဥစားတိုင်းဂျီဝန်တိုင်းဂျီဝန်နာမတိုင်းဂျီဝန်တိုင်းဂျီဝန်ရဲ့အာပြဲဆိုပုံစံ။ပြီးတော့ရေခင်းကာလမှာသူတို့တွေကဆွမ်းနာကိုပြောလို့ပဲကြာ။အဲအဲဆိုင်ငယ်တွေဆိုရင်လည်းသူတို့တင်သွားပြီးသူတို့ဆရာတွေနဲ့နောက်တစ်ဆိုင်ဝိုင်းတွေမှာပြန်သွင်းပြီးတော့ရောင်းနေဆိုတဲ့ဟာမျိုးတွေလည်းသိတယ်။ပြီးတော့ဒီ VPN ကိစ္စဆိုရင်လည်းကျွန်တော်တို့ monitoring တွေမှာလည်းတွေ့ရတယ်၊သတင်းတွေမှာလည်းတွေ့ရတယ်။အာအဓိကပြတ်မှတ်ထားတာအဲ့လိုပေါ့နော်အတက်ကြီးရဲ့သူတွေပြီးတော့မသိရဲ့သူတွေပေါ့နိပညာပါအားလဲတဲ့သူတို့တော်သူတော်သားလေးတွေသူတို့နည်းနည်းပြတ်မှတ်ထားတာမျိုးတွေတွေ့ရတယ်
ဟိုဥပမာ VPN ဖုန်းထဲမှာရှိရင်ဘယ်လောက်တောင်းတာမျိုးတွေသူတို့ gate တွေကဒီကောင်းလေး gate တွေကပေါင်းပြီးဆိုလောက်တက်တယ်ဟိုရဟုတ်တယ်ဟုတ်တယ်ပြီးတော့အဲ့ VPN ကလေကျွန်တော်ထင်ဆိုရင်ဟိုအသက်ကြီးတဲ့သူတွေဆိုရင်တော်တော်သတိထားမှာအသက်ကြီးတဲ့သူဆိုတူတူကိုကိုဗျာ VPN ဖုန်းကိုယ့်ရဲ့သားသမီးတွေကဖုန်းထဲထည့်ပြီးရမျိုးတွေလောက်တာသူတို့တုံးတက်တယ်ဒါလေးအပြင်သွားရင်ဖြတ်ရမယ်ဆိုတာလည်းမသိဘူးဖွက်ရမယ်ဆိုတာလည်းမသိဘူးဒါမျိုးတွေဆိုရင်သူတို့ရဲ့တားအောင်ကြီးဖြစ်လာနိုင်တယ်သိလားဟုတ်တယ်ဟုတ်တယ်အဲ့ဟိုပြောပြအောင်မှာအဲ့ရန်ကုန်ကတခါတော့နော်အဲ့တော့အဆောင်မှာလူငယ်စုနေကြပေါ့အတေးကြောင့်2ယောက်กว่าတိလား2ယောက်သွားကြ2ယောက်တွားကြတော့အဲ့မှာ gate gate မှာမေးရပါတော့ဖုန်းကိုယူစစ်တယ်2ယောက်2ယောက်ဟောတဲ့တယောက်ကကြတော့ VPN ပါပေါ့နော်ဟော sorry Facebook က VPN ကိုတွေ့ရတွေ့တော့ပတ်စံညစ်တာပေါ့နော်ပတ်စံညစ်တော့ပတ်စံရဟောဖြစ်သွားပတ်စံမေးလဲညှိသွားပြီးသွားနောက်တစ်ယောက်ဖုန်းစစ်တယ် Facebook လည်းမတွေ့ VPN လည်းမတွေ့အဲ့ရောင်းနေမြင်လူငယ်ဖြစ်ပြီးတော့ Facebook VPN ဘာလို့မတုံးလဲဆိုပါရိုက်သွားအဲ့လိုတော့ပြောပြတယ်အကြောရမရှိတာမခံနိုင်ရစဉ်းစားကြည့်ပြရတဲ့ Facebook နဲ့ VPN ရှိရင်လေကျွန်တော်တခုခုပဲအရင်ခံအောင်မဲ့ပတ်စံငွေညစ်မယ်တဲ့ဘာမှမရှိဘူးလေမြေလူငယ်ပြည်ဒါကြီးတော့မသုံးတတ်ဘူးလေပိုက်ရသွားတာသိရမလားအဲငွေရခဲ့ရခဲ့ကွာသိရမလားအဲ့လိုဒီလိုလက်ထဲမှာလုတ်ချင်နိုင်လုတ်နေမှာဟုတ်တယ်သူတို့လက်ထဲမှာလုတ်ချင်နိုင်လုတ်နေမှာကွာအဲဆိုတော့အဲ့ငေးပြောရောက်စာပြန်ဆန်းသူတို့ကသူတို့တုတ်ခဲ့တဲ့ဥပဒေတိုင်းမှာသူတို့ကဝင်ငွေရလန်းနေကြည့်ပဲအဲချိန်မှကြီးကြီးလိုက်ကွာဥပဒေတစ်ခုပြီးတစ်ခုထုတ်သွားအာဏာသိမ်းပြီဆိုတဲ့ဆရာသိရမလားဟို2021အာနာစသိမ့်ပြီဆိုတဲ့ထုတ်သက်မြသူတို့ကဝင်ငွေရလန်းနေစရာသိရမလားဥမာဖမ်းမိတယ်ဆန္ဒပြပြည်သူတွေဖမ်းတယ်ပတ်စံငွေနဲ့လာညစ်တယ်စစ်မှုမထမ်းညင်ဘလောက်ညစ်ကြရရပ်ကွက်အုပ်ချုပ်ရေးမှုတွေဘာညာနဲ့ပေါ့နော်အဲ့လိုမျိုးလားအခုနောက်ဆုံး VPN VPN ဥပဒေကဆရာ2022ထဲကသူတို့အသက်သွင်းထားတာအဲတော့မသိတာသေးဘူးအဲတော့ကသူက1300နဲ့တူတယ်1300ငွေကြေးဆိုလို့ရှင်လဲဒါ390ထက်မကျော်တော့ဘောเนาะမပူတော့ဒါပြစ်တန်ဆိုရင်သူတို့ချမှတ်တာရှိတယ်ပြောရင်ကျွန်တော်တွေးသလောက်လေးရန်သူကဒီကောင်လေးရန်သူကရန်သူပီတာတယ်ဗျတနည်းကျော်သွားတော့ဒီကောင်လေးအခုချိန်ကြီးချအောင်လုပ်တယ်သိရမလားအဲ့လိုပုံစံမျိုးလုပ်လို့ရတာအကုန်လုပ်တယ်လုပ်လို့ရတာအကုန်လုပ်တယ်ဗောเนาะဒါဟိုဟိုအကြောက်တရားဗောစစ်တက်ကအခုကဟိုဟိုဘယ်လိုပြောမလဲဆိုတော့ဟိုရန်သူကတန်းချွေခစ်တော့ဘာအကြောက်လဲဆိုရင်ကိုတို့မီဒီယာမီဒီယာတို့သတင်းထောက်တို့ကြောက်တယ်နောက်တစ်ခုကဒုတိယကြောက်တာကအဲကိုတို့ဒီသားသုံးသားပေါ့စစ်သားဖျားသားចောင်းသားဆိုပြီးတော့အဲသားသုံးသားကြောက်တယ်ပေါ့နော်ဒါတန်းရွှေခက်ကပေါ့အခုခက်ကတော့မင်းအောင်လိုက်ခက်မှာကျတော့ပို့ပြီးတိုးလာတာအကြောက်တရားခုနပြည်သူပါသူကဂေါ်လုံးပြည်သူတွေပါကြောက်နေဘာကြောက်လဲသူပြည်သူပေါ်မှာသူကဒီလိုဖန်စီနှိမ့်ဆက်တက်ဖြတ်တာတွေသူလောက်လာတဲ့အတွက်ကြောက်တွေးသမျှပြည်သူဟိုကြောက်ပြီးတော့ခုနလိုဒီ Facebookပေါ်တော့ VPN လို့ဟာမျိုးသူကြောက်ပြီးသူကအကြောက်တရားဖြစ်ပြီးတော့လိုက်ပြီးတော့ဒါမဲတာပေါ့ကိုတို့ပြည်သူတွေကလိုက်မဲနေတယ်တဘောပဲအဲဆရာပြောအောင်ရကအဓိကတော့ဟိုကျွန်တော်တို့တွေတတိပြုတင်တာပေါ့နော်အဓိကတော့ဟိုကျွန်တော်တို့ရဲ့အဖိုးဖွားတွေဦးလေးတွေဥမာ Facebook ပေါ့နော်နိမိညာနဲ့ပတ်သက်ပြီးတော့ဟိုအဓိကတော့ဒါဘာတွေဘာတွေသုံးပါဆိုတာဟိုနိမိညာဘိုင်းရတော့ဒါထောက်ပြဖို့တော့နည်းနည်းခက်ခဲပါတော့ဒါတော့နိမိညာကြွညင်နေတယ်ဆိုပိုသိရယ်အဓိကကတော့ကျွန်တော်တို့ပြောနိုင်တာတော့ဥမာကျွန်တော်တို့အတော်တွေပဲဖြစ်ဖြစ်ဥမာဈေးသွားရောက်ရမယ်ဖုန်းနံပါတ် VPN မဖြတ်မိဘူးဒါဒီဖြတ်ထားဖို့လိုရယ်ပေါ့နော်အင်တာနက်ရနေတဲ့ကာလပတ်လုံးက VPN ဆိုတော့ပြန်နှောင်းလို့ရတယ်ဗျာနောက်တစ်ခုကကျွန်တော်သတိထားမိဘာလဲဆိုတော့စကားစာ line မော်တင်ညာရှိရယ်ဗျာဒီ VPN လေးသုံးပါအဲ့စကားစာ trace လိုက်တယ်တကယ်ပြော trace လိုက်ရယ်အဲ့တော့ကျွန်တော်ချင်းချင်းလက်တို့ပြီးတော့ပေါ့နော်ဥမာဒါလေးတော့သုံးလိုက်ဒါလေးတော့မှတ်ထားပါတော့ဒီ app လေးတော့ကောင်းတယ်အဲဒီလိုမျိုးလေးပြောလိုက်တာပို့ပြီးအဆင်ပြေ line မော်တင်တယ်ဆိုင်လေကျွန်တော်အဲ့လေးမြင်တယ်အဓိကတော့ဆရာဟိုဒီကောင်တွေကတော့ညှင့်မှာပဲ ERD တိုင်းမှာမှာဆိုလို့ရှင် ERD ရောဘကိုးရောမန္တလေးလည်းပါတယ်သူက3သိန်းပေါ့နော်အခုဒါဥမာ intro ဆိုတော့3သိန်း4သိန်းအဲ့လိုကောက်နေတာရှိရပေါ့နော်ဖုန်းနဲ့မှဟိုဟာတွေ့လို့ရှင် VPN မြင်3သိန်းကောက်နေတာရှိတယ်အဲ့တော့ကငါတို့ကသိရမလားဆော့ဆော့ပြောလို့ပဲဒီ VPN နဲ့ပတ်သက်ပြီးတော့ဒါပြည်တွင်းမှာရှိတဲ့အဓိကတော့ဟိုဘူးတုဒ္ဒနည်းနည်းလေးအားနေတဲ့လူကြီးတွေပေါ့နော်လူကြီးတွေအပါအဝင်အမှုမဲ့အမှတ်မဲ့လူငယ်တွေအစုံပေါ့နော်ဒါတွေကငါတို့ဖြတ်သွားတင်နေဆိုတဲ့အဥ္စာလေးကို message လေးပေးခြင်းပေါ့နော်နောက်ပြီးတော့ဟိုစကားစားလက်ထဲကိုမရောက်ဘူးအရေးကြီးတယ်ပါသိလားပတ်စံပေးရတယ်ဆိုတာကနည်းနည်းတော်တယ်ဒီလိုခက်ခဲနေတဲ့ကာလကြီးမှာဟုတ်တယ်မလားရုံရောက်ခဲ့ရအောင်တိတ်အဆင်ပြေမနေနိုင်ဘူးကွာသိရမလားအဲ့တော့ပြင်ထွက်ရင် VPN ကိုဖြတ်သွားပေါ့နော်ကျန်တာကတော့ဒါ VPN ချိန်မယ်ဆိုရင်တော့မှအဲ့မမတင်မနဲ့ကိုအရှင်းရှင်းပေါ့နော်ဟိုကတူးလေးပဲဖြစ်ဖြစ်ပေါ့အာဒါလူမျိုးကူးယူသုံးဆွဲတာရတာအကောင်းဆုံးပေါ့နော်ငါလည်းအဲ့အပြည့်ရင်းမှရှိတဲ့မိတ်ဆွေတွေအဲ့လိုမျိုးပလန်ပြောအောင်ပဲသမင်းချက်ပြီးအောင်လေး